Daisy. Contestant number 5, Daisy Winlet, 19. Contestant number 4, Kimbo, 20. Thank you. Contestant number 11, Adrian Chisu, 20. Thank you. Contestant number 14, Pan Sisa, 22. ရရှိပါတယ်ညီမလေးဘယ်သူဖြစ်မယ်ထင်ပါတယ်လဲကြည်ကြည်လေးဘယ်ကလေးတဲ့ဘယ်ကတော့ねတကယ်ပဲပဲစင်းလေးကြည်ပူတော့ကြပါလေကျွန်တော်စကန်ရနာအပြရှိတဲ့ညီမလေးဟာစုဝေချက်နှစ်သိန်းအဖြစ် အရန်ပြော့ပါတယ်ဒါညီမဘဝရဲ့ဟိုညီမရှေ့မှာဆိုလဲ first runner ရဲ့ second runner ရဲ့တိုက်တဲ့ဟိုလိုက်အများကြီးရခဲ့ပူပါတယ်ဒါမဲ့ဟိုညီမဒီဒါပထမဟုတ်ဆိုညီမဘဝအတွက်ပထမဆုံး crown ပေါ့နော်အဲ့တော့ညီမအရန်ဝမ်းတာပြီးတော့အရန်ပြော့ပါတယ်အမှန်တိုင်းပြောမယ်ဆိုရင်ညီမပြိုင်ပွဲကြီးပြိုင်ခဲ့ရတယ်များပြီပေါ့နော်ဒါပေမဲ့လည်းညီမတချို့တွေကပြောကြတယ်တော်ပါတော့ပြိုင်ပွဲကြီးမပြိုင်သေး
ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါကြောင့်ပါလို့ညီမတို့ပြိုင်မွေးတွေစက်ပြိုင်ဖြစ်တယ်အခုဒီခေါင်းရပြီလေညီမအပြိုင်မွေးတွေစက်ပြိုင်ဖြစ်တယ်အခုဒီခေါင်းရပြီလေညီမပြိုင်မွေးတွေစက်ပြိုင်ဟောပါညီမပြိုင်မွေးပြိုင်ရောအရန်လေးပြော်ပြီးအရန်လေးကြိုက်ပါတယ်ဟုတ်အဲ့ဒါကြောင့်ပါ